ရန်အောင်နဲ့တူတဲ့နုပညာရှင်တရားဖေးတဲ့စမ်းမနော်အခုခွာရအခက်ဆုံးတီ20အော်ဒီမို့ဟုတ်တယ်ဟုတ်တယ်20လည်းခက်တာအကွာမိုင်းမှလည်းမပြောလေဟုတ်လားအမိုင်းမှလည်းပြောမှာလားငါးပဲနဲ့စားနှစ်အောင်စားပြပြရမှာပြပြရဖြည့်ပြန်ဖြည့်အကြည့်ရမလို့တော့လေကဲနော်G နဲ့စတဲ့နိုင်ငံဂျာမနီထွက်ညောင်းတော့ဟာโอเคအဲ့လိုရပေါ်ပါ Okay မမ6ယောက်ပါတဲ့ K-pop boy group Beast ဟုတ်လိုက်စာဟိုက်လိုက်ဟိုက်လိုက်ခံတော့ပဲပြောဟုတ်တယ်ဒီကမှာ6ရက် အဲ့ကော9ယောက်လေအစမဟုတ်လေ6ယောက်ဖြစ်တာအချာလို့ဆက်တာအခုလက်ရှိကိုအတွက်မနေ့တော့ Okay အာအဲ့ပေးစားလိုက်ပေးစားလိုက်ကြာပြောတော့ PhD ဘယ်လိုလဲ Okay ကဲနော်ညဘက်ဆိုကောင်းကောင်းမြင်ရတဲ့အကောင့်နာမည်ဇီဝစားလိုက်ပါဦးကြည့်မင်းကလည်းဘင်းမော Okay အဲ့ဒါကကိုရီးယားလိုဆဲတဲ့စကားလုံးရှိပါမိုင်းရတော့မေးလို့လေဒါပဲတော့မရဘူး Okay နောက်တစ်ခုက general knowledge ပဲနဲ့ပါပါနော်ဟုတ်တယ် piano ခလုံးမှာ G ခလုံးပြင်ပါလား G ဘေးသာပါသာအေး ဟုတ်တယ် G ဘေးG ဘေးဘော G ဘေးလား G လားစားအေးငါပါရသာနော်နောက်တစ်ခုကရာကောင်းနဲ့စားတဲ့နိုင်ငံ ရုရှားယူရိုပါရုရှားယူရိုရဲ့ရုရှားစာ What is euro ယူရိုပါစေဆရာရဲ့မမ73ယောက်ရှိရဲ့ပထမဆုံး70ပထမဆုံး boy group ပထမဆုံး စူပါဂျူနီယာ sorry ဆိုင်လို့မျိုးရပါလေဟောရပါโอเคဟုတ်တယ်ငါပြန်တော့ဝင်ပြောနေအောင်အာချင်းတာမင်းကလည်းစားတော့မယ်ရော Okay နောက်တစ်ခုက B နဲ့စားတဲ့ကိုရီးယားသချင်းနာမည် Boy in love Why la Why we in love ဟာလက်စတီးရပြောလို့โอเคစားဟုတ်ကိုကြီးပဲကောင်းတော့ငုံသားမှာစားနောက်တစ်ခုကမားနဲ့စားတဲ့နိုင်ငံမျိုးမြန်မာနိုင်ငံမျိုးနေပြီးတော့မားနဲ့စားတယ်လေမြန်မာနိုင်ငံမြောင်းမြမြောင်းမြမားနဲ့စားအော်မျိုးပြောမျိုးပြောတာအော်ရမားနဲ့စားရမျိုးလို့ပြောတယ်။ဒါမှရန်ကုန်တက်မှတီးပြီးတော့တယ်။မားနဲ့နိုင်ရဲလို့မားနဲ့ဟုတ်ကဲ့ sorry လာကိုနဲ့တော့မြေလာဟဲ့ငါရစားရတဲ့တော့ Okay နောက်တစ်ခုကတင်းချာပါတင်ချာအဲ့တော့Okay နောက်တစ်ခုက9နဲ့10နဲ့မြောက်မယ်ကွာအဲ့ထဲကနေမှ4ကိုနှုတ်မယ်9နဲ့10နဲ့မြောက်မှာပြီးရင်အဲ့ထဲက4ကိုနှုတ်80ဟုတ်ဘူးဟုတ်တယ်80တမိုင်80လေး80လေးလေးလုံး80လေးဟာရီပဲစာရီဟာရီပဲစာရီဟုတ်တယ်တစ်ခုပဲကျန်တော့ဟောဒီကတစ်ခုပဲကျန်တော့တခုဝိုင်းမပြေလေးငယ်ပြေဟောလေပြည့်လိုက်မယ်ကိုဝိုင်းပြီမင်းနောက်ဆုံးမေးခွန်းပါOkay နောက်ဆုံးမေးခွန်းပါရန်အောင်နဲ့တူတဲ့နုပညာရှင်တရားဖေးတဲ့အေးစားရတယ်စားမောကုန်တော့ကိုလာမှာတော့ငါတို့ပုံစားမှာဟုတ်တယ်အေးအသိငါအေးဟာယူပါဟောငါဒါငါညောင်းကျဒီစက်ပင်ဒီစက်ပင်ထိကမယ်โอเคပြီးပါပြီတော်ပဲခုနကမင်းကမေးပေးကိုလေးရောက်လဲကျေးဇူးတင်ပါတယ်ဟုတ်လားဟုတ်လားဒါလည်းဒါတမန်စားလိုက်ပြောပြအောင်ပြောအခုလည်းခုစားကြည့်ပါလားစားကြည့်ပါဟေးကျေးဇူးပါတယ်အားလုံးပဲဘိုင်ဘိုင်နောက်တစ်ပတ်ကြာရင်ပြန်တွေ့ပါမယ်စီတာဟုတ်တယ်ပဲโอเค